အားလုံးမင်္ဂလာပါကျွန်တော်နာမည်တာကိုပါကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာလေးကတော့ Final Mix ကိုအခုမှစတင်ပြီးလေ့လာခြင်းသူများအတွက်ကျွန်တော်ရှင်းပြပေးခြင်းပါတယ် Final Mix ကစားဖို့အတွက် internet ရှိတဲ့ဖုန်းတစ်လုံးရှိရင်ရပါပြီဖုန်းထဲမှာ Final Mix application ကိုသွင်းထားမယ်ကစားဖို့အတွက်ကို Final Mix account လိုပါတယ် Final Mix account ကိုကြတော့ကျွန်တော်တို့စီမှာပဲဖြစ်ဖြစ်အသည့် agent မှာပဲဖြစ်ဖြစ်တောက်ဖွင့်လို့ရပါတယ်ဥပမာကိုက1000နဲ့ဖွင့်မယ်ကို account ထဲကိုငွေ1000ဝင်လာပါလိမ့်မယ်နိုင်ရှုံးနေရဘယ်လိုမျိုးသွားလဲဆိုရင် Final Mix application ကပဲ auto တွက်ပေးပြီးတော့နိုင်ပြီဆိုရင်တော့ကို account ထဲကိုငွေတွေတိုးလာပါလိမ့်မယ်ဒီတိုးလာတဲ့အနိုင်ငွေတွေကိုထုတ်မယ်ဆိုရင်ကိုဖွင့်ခဲ့တဲ့သက်ဆိုင်ရာ agent မှာသွားပြီးတော့ငွေဘယ်လောက်ထုတ်မယ်ဆိုပြီးပြောပြီးတော့ wave တွေ KP တွေပေးပြီးထုတ်လို့ရပါတယ်။ရှုံးနေဆိုရင်တော့ကိုယ့်အကောင့်ထဲကငွေတွေရော့သွားမှာဖြစ်ပါတယ်။ကျွန်တော်တို့ရက်ွက်ထဲမှာဆိုရင် Soya Mall တွေလောင်းကြတယ်။ညနေ9:00 6:00ဆိုရင်အမိသွားပေးရတယ်။တပွဲပဲကျွန်တော်တို့ကားကျင်နေဆိုရင်လည်းကားလို့မရတဲ့အခြေအနေမျိုးလည်းကြုံမှုကြမှာပါ။ပြီးတော့ phone message တို့ Viber တို့ကြေးပို့ပြီး body coupon လောင်းလို့နေဆိုရင်လည်းပိတ်ချိန်ကည10:00နာရီ17:00နာရီဆိုအပြီးပေးကြပါတယ်။ကျွန်တော်တို့ခိုင်ကြရင်3:00 4:00ပွဲတွေကစားကျင်နေဆိုရင်တော့ကစားလို့မရတဲ့အခြေအနေမျိုးတွေလည်းဖြစ်တတ်ကြမှာပါ။ Final Mix application မှာကြတော့ပိတ်ချင်ဆိုတာမျိုးမရှိဘူး။မကန်မချင်းကိုလောင်းလို့ရနေတယ်။ဘာတွေကွာတော့လဲဆိုတော့မောင်းနဲ့စပြီးရှင်းပြပေးပါမယ်။ Final Mix မောင်းက Soya မောင်းနဲ့အတူတူပဲအနည်းဆုံး900ချက်ကနေစပြီးလောင်းလို့ရတဲ့အပြင်မှာပွဲရည်တက်ကလည်းအနည်းဆုံး2ပွဲကနေ7ပွဲထိကစားလို့ရပါတယ်။တစ်ခုကောင်းတာနေ့လယ်7:00နာရီခွဲကစပြီးတော့နောက်တစ်နေ့မနက်6:00နာရီထိကန်သမျှပွဲစဉ်အကုန်ဖွင့်ပေးထားတာဖြစ်ပါတယ်။နိုင်ရှုံးစင်းတွေကိုလည်းပွဲပြီးတဲ့နဲ့တန်းတွက်ပေးပါတယ်။ body ကိုပေါ်မှာလည်းအနည်းဆုံး1000ချက်ကနေစပြီးလောင်းလို့ရတယ်။အပေါ်ကမောင်းလို့ပဲပိတ်ချင်ဆိုတာမျိုးမရှိဘူး။မနက်4:00နာရီပွဲကိုစိတ်ကူးပေါက်လို့လောင်းနေတယ်ဆိုရင်လည်းလောင်းလို့ရပါတယ်ပွဲစဉ်တွေကိုလည်းနေ့လယ်7:00နာရီခွဲနဲ့စပြီးဖွင့်ပေးထားတာဖြစ်တဲ့အတွက်ညမှာကန်တဲ့ပွဲတွေကိုလည်းကြိုပြီးလောင်းလို့ရပါတယ်ဖုန်းတစ်လုံးရှိုံနဲ့အေးစေးမောင်းဘော်တွေကိုပေါင်းအောင်ကစားလို့ရနိုင်မှာပါအခုကျွန်တော်တို့ Final Mix application ကိုဘယ်လိုမျိုးလဲဆိုတာသိအောင်ကြည့်ဖို့အတွက် Final Mix application နဲ့ဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့သက်ဆိုင်ရာ agent ကပေးထားတဲ့ user name ရဲ့ password ရောတစ်ချက်ရိုက်ပေးပါကျွန်တော်တို့ရိုက်ထားပြီးသားဖြစ်တဲ့အတွက်ဝင်မြေလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်ဒီမှာဆိုရင်စီကံတက်မြတ်ချက်များဆိုပြီးတော့နံပါတ်1ကနေအားလုံးပေါင်း18ချက်တိရှိပါတယ်အခုကျွန်တော်တို့အထက်ဝင်မှာဖြစ်တဲ့အတွက်သဘောတူပါစီဆိုရေးထားတဲ့အစိမ်းရောင်လေးကိုတစ်ချက်နှိပ်ပေးပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘယ်ဘက်အပေါ်တောင်ကအမဲရောင်မြင်းချောင်းလေး၃ချောင်းတစ်ချက်နှိပ်ပေးပါဒီမှာဆိုရင်ကျွန်တော်တို့ကိုယ့်ရဲ့အကောင့်ကိုတစ်ချက်ပြန်စစ်ဆေးပါမယ် user name WHHDKO DDD001 ဒါဆိုရင်ကျွန်တော်အကောင့်ရဲ့ user name ဖြစ်ပါတယ်စီကံတက်မှတ်ချက်များကတော့ခုနဝင်တော့ပြထားတဲ့စီကံတက်မှတ်ချက်များနဲ့အတူတူပဲဖြစ်ပါတယ်စကားကွက်ပြောင်းရဆိုတာကတော့ကို agent ကကိုပေးထားတဲ့ password ကိုနော်ကိုပြန်ပြီး change နေတယ်ဆိုရင် password အဟောင်းပြန်ရိုက်ပြီးသွားရင်ကိုပေးချင်တဲ့ password အသစ်ကိုနှစ်ခါပြန်ရိုက်ပြီးတော့လှုပ်ဝက်နံပါတ်ပြောင်းရဆိုပြီးနှိပ်လိုက်ရင်ရပါပြီကျွန်တော်တစ်ချက်ပြန်ထွက်ပေးပါအသင်းအမီကိုတစ်ချက်နှိပ်လိုက်ပါမယ်မြန်မာလိုပဲပြောင်းထားပေးပါပိတ်မီကိုနှိပ်လိုက်ပါမယ်ဘာသာစကားပြအောင်လည်းမြန်မာလိုပဲပြောင်းထားပေးပါပိတ်မီကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ညာဘက်တောင်လေးကိုကျွန်တော်တစ်ချက်ပြန်ထောက်ပေးပါလက်ကျန်ငွေ9000ဆိုတာတော့သက်ဆိုင်ရာ agent မှာသွင်းထားတဲ့ငွေပမာဏဖြစ်ပါတယ်ကျွန်တော်ကကို agent မှာ9000သွင်းထားတာဖြစ်တဲ့အတွက်ဒီမှာ9000ဆိုပြီးပြနေပါလိမ့်မယ်ပြီးတော့ကျွန်တော်တို့မောင်းကိုရှင်းမှဖြစ်တဲ့အတွက်မောင်းလေးကိုတစ်ချက်နှိပ်ပေးပါနှိပ်ပြီးတော့ဆိုရင်ကျွန်တော်ဝင်တဲ့အချိန်က3:46ဖြစ်တဲ့အတွက်ဒီမှာဆိုရင်ညနေ9:00စကမှပွဲတွေပြပေးထားပါတယ်ဘယ်လောက်ထိပွဲတွေများလဲဆိုရင်ကျွန်တော်ဟိုအောက်ထိဆွဲကြည့်ပေးပါမယ်ဒီမှာဆိုရင်မနက်9:45ကန်တဲ့ပွဲထိသူပြပေးထားပါတယ်ပွဲတွေတော်တော်များပါတယ်အခုကျွန်တော်ကမောင်းလောင်းမှာဖြစ်တဲ့အတွက်ကျွန်တော်ပွဲစဉ်လေးကျွန်တော်ရွေးလိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်ကြိုက်တဲ့ပွဲ2ပွဲရွေးလိုက်ပါမယ်ဒီပွဲရွေးလိုက်တယ်ပြီးတော့ရင်ကျွန်တော်ကိုအောက်ရွေးလိုက်တယ်ဒီမှာကျွန်တော်တစ်ခုရှိတာကကိုရွေးတဲ့ပွဲကိုကိုကမကြိုက်ဘူးဆိုရင်ခုနနှိပ်ခဲ့တဲ့နေရာလေးကျွန်တော်ချက်ပြန်နှိပ်ပေးပါဒီမျိုးလေးဆိုရင်ကျွန်တော်တို့ပြန်ပြောက်သွားပါပြီဒါဆိုရင် cancel ဖြစ်သွားပြီပေါ့နော်အခုကျွန်တော်ကမောင်းလောင်းမှာဖြစ်တဲ့အတွက်ကျွန်တော်ပွဲရွေးပါမယ်ဒီမျိုး2ပွဲရွေးပြီးပါပြီဆိုရင်ကျွန်တော်တို့အောက်မှာလောင်းဝင်ဆိုပြီးနေရာလေးကွက်လေးရှိတယ်ဒါလေးကိုတစ်ချက်ထောက်ပေးပါနေပြီးတော့ကျွန်တော်တို့ဒီမှာဒီမောင်းကိုကျွန်တော်900လောင်းမှာဖြစ်တဲ့အတွက်900ဆိုကျွန်တော်ရေးလိုက်ပါမယ်ရေးပြီးသွားရင်ကျွန်တော်လောင်းမီလေးတစ်ချက်နှိပ်ပေးပါဒီမှာဆိုရင်လောင်းငွေ900ခံမန်းနိုင်ငွေက1900ဖြစ်ပါတယ်ကိုကမလောင်းတော့ဆိုရင်တော့မလုပ်တော့ပါဘူးတစ်ချက်နှိပ်ပေးပါကိုကလောင်းမီဆိုရင် edit ပြုမီရောတစ်ချက်နှိပ်ပေးပါဒီမှာတစ်ခုရှိတာဒီမှာရေးထားတဲ့ခံမန်းနိုင်ငွေ1900ဆိုတာကြီးအပြတ်နိုင်မှရမယ်ငွေပမာဏဖြစ်ပါတယ်ဒီ Final Mix မောင်းကရွှေမောင်းဖြစ်တဲ့အတွက်သူကပြား40ရှုံရင်ကျန်တဲ့ပြား60နဲ့သူကဆက်ပြီးတော့တွက်ပါတယ်ဒါလေးကိုတစ်ချက်သိထားပေးပါနော်အခုကျွန်တော်မောင်းလောင်းမှာဖြစ်တဲ့အတွက် edit ပြုမျိုးတစ်ချက်နှိပ်ပေးပါဒါဆိုရင်တော့လောင်းချင်းအောင်မြင်ပါစီဆိုရင်ဒီစာလေးပို့လိုက်ပြီဆိုရင်ကျွန်တော်တို့မောင်းလောင်းတဲ့အဆင့်အောင်မြင်သွားပြီပေါ့နော်ဒါဆိုရင်တော့ရပါပြီပိတ်ပြီဆိုရင်တစ်ချက်နှိပ်ပေးပါပြီးတော့ကျွန်တော်တို့တစ်ချက်ပြန်ထွက်ပေးပါအခုကျွန်တော်မောင်းနှမောင်းကို900နဲ့လောင်းပြီးသွားပြီဆိုတော့လောင်းသောငွေမှာ900ဆိုပြီးပြနေပါလိမ့်မယ်လက်ကျန်ငွေမှာတော့4500ဆိုပြီးတော့ပြနေပါလိမ့်မယ်အခုကျွန်တော် body ကိုပေါင်းလောင်းမှာဖြစ်တဲ့အတွက် body ကိုပေါင်းအကွက်ထဲဝင်ပေးပါဝင်ပြီးသွားပြီဆိုရင်ဒီမှာဘယ်လိုပြလဲဆိုတော့သူကကြီး9ကြီးကိုဦးစားပေးပြီးအပေါ်မှာပြပေးပါတယ်နော်ဒီမှာကြီးကားကြီးဆိုဘယ်လိုလဲဆိုတော့ကျွန်တော်ပြောရရင် Man U တို့ Barca တို့ Bayern တို့AC Milan တို့ PSG တို့ပေါ့နော်အဲ့ league တွေကိုဆိုဦးစားပေးပြပါတယ်ပြီးတော့မှလူသိမ့်မသိတဲ့ပွဲတွေတော့အောက်မှာပြပေးပါလိမ့်မယ်အခုကျွန်တော် body လောင်းမှာဖြစ်တဲ့အတွက်ကျွန်တော် PSG ကိုကျွန်တော်ရွေးလိုက်တယ်ရွေးပြီးသွားပြီဆိုရင်ကျွန်တော်လောင်းငွေဆိုတဲ့အကွက်လေးမှာအောက်နားပေါ့နော်အဲ့အကွက်လေးမှာကျွန်တော်1000ဆိုပြီးထည့်လိုက်ပါတယ်ပြီးတော့ကျွန်တော်လောင်းမီတွေကိုကျွန်တော်တစ်ချက်နှိပ်ပေးပါဒီမှာဆိုရင်လောင်းငွေက1000ခံမန်းနိုင်ငွေက1950ကဲကိုကမလောင်းတော့ဘူးဆိုရင်တော့မလုပ်တော့ပါဆိုတဲ့အနီရောင်ကွက်လေးကိုနှိပ်ပေးရမယ်ကိုကလောင်းမယ်ဆိုရင် edit ပြုမီကိုနှိပ်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်လောင်းမှာဖြစ်တဲ့အတွက်ကျွန်တော်ကဒီ edit ပြုမီဆိုတဲ့အစိမ်းရောင်ကွက်လေးကိုတစ်ချက်နှိပ်ပေးပါ
ဒါဆိုရင်တော့လောင်းချင်းအောင်မြင်ပါစေဆိုပြီးတော့ကျွန်တော်တို့အခု body လောင်းတဲ့ဟာအောင်မြင်ပါပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ပိတ်ပြီဆိုပြီးတော့တစ်ချက်နှိပ်ပေးပါအဲ့ဒါကျွန်တော် PSG ဘုကကျွန်တော်လောင်းပြီးပါပြီပေါ့နော်1000နဲ့အဲ့ဒါကျွန်တော်ခဏလေးပြန်ထွက်ပေးပါနော်အခုကျွန်တော်မောင်းကို900လောင်းပြီးသွားပြီ body ကို1000လောင်းပြီးသွားပြီဒါဆိုရင်စုစုပေါင်း1500ပေါ့နော်ဒါဆိုရင်လောင်းထောက်ငွေမှာ1500ဆိုပြီးပြနေပါလိမ့်မယ်လက်ကျန်ငွေကတော့3500ပဲကျန်နေပါလိမ့်မယ်အခုကျွန်တော်တို့လောင်းထားတဲ့ပွဲတွေကိုဘာမှပြန်သွားကြည့်ရမလဲဆိုရင်ဒီလောင်းထားသောပွဲစဉ်များမှာပြန်သွားကြည့်လို့ရပါတယ်ဒါလေးကိုတစ်ချက်ထောက်ပေးပါဒီမှာဆိုရင်ပထမကဒီမှာမောင်းဆိုပြီးရေးထားတယ်ဒီမှာလောင်းဝင်900ဆိုပြီးရှိပါတယ်ဒါတစ်ချက်ထောက်ပေးပါဒီမှာဆိုရင်ခုနကကျွန်တော်လောင်းခဲ့တဲ့ပွဲလေးပေါ့နော်နှစ်ပွဲရှိပါတယ်900နဲ့လောင်းထားပါတယ်ပြီးတော့ခုနကကျွန်တော် body လောင်းထားတာကအောက်မှာရှိပါတယ်ဒီမှာလောင်းငွေ1000ဆိုပြီးရေးထားပါလိမ့်မယ်ဒါလေးကိုတစ်ချက်ထောက်ပေးပါဒီမှာဆိုရင်ကျွန်တော်ခုနကကျွန်တော် PSG လောင်းထားတာပေါ့နော်ဒါလေးကိုတစ်ချက်ပြန်ထွက်ပေးပါပြီးတော့ရင်ကျွန်တော်တို့ဒီလောင်းထားသောပွဲတွေများဆိုတာကအခုလောင်းထားတဲ့ပွဲတွေကိုဒီမှာပြန်ကြည့်လို့ရတာဖြစ်ပါတယ်အကယ်၍ကိုကဘယ်လိုပြောမလဲနောက်2ရက်3ရက်နေမှာအရင်ပွဲတွေကိုပြန်ကြည့်နေတယ်ဆိုရင်ဒီလောင်းထားသောပွဲတွေများမရှိတော့ဘူးအဲ့ကျရင်လွန်ခဲ့တဲ့2ရက်3ရက်ကိုပြန်ကြည့်ဖို့အတွက်ကျွန်တော်ငွေစင်းကိုတစ်ချက်သွားနှိပ်ကြည့်ပေးရပါမယ်အဲ့တော့ကျွန်တော်ငွေစင်းကိုတစ်ချက်ထောက်ပေးပါထောက်ပြီးပွဲဆိုရင်ငွေစင်းရတော့ဒီနေ့အခုလောင်းထားတာဖြစ်တဲ့အတွက်ဒီမှာ1500ဆိုပြီးပြနေပါလိမ့်မယ်လောင်းငွေဆိုပြီးဒါလေးတစ်ချက်ထောက်ပေးပါဒီမှာဆိုရင်ကိုလောင်းတာလေးအသေးစိတ်ပြပေးပါတယ်အဲ့ဒါအပေါ်ဟာဆိုရင်ကျွန်တော်မောင်းလောင်းထားတာပေါ့နော်900ဆိုရေးထားဖြစ်နေလိမ့်မယ်ပြီးသွားရင်ဒီ1000ကတော့ body လောင်းတာဖြစ်နေပါလိမ့်မယ်အကယ်၍ကိုကဒါအောင်မှဒါဒီနေ့တော့လောင်းထားတာပေါ့နော်အကယ်လွန်ခဲ့တဲ့2ရက်3ရက်ကိုကြည့်နေတယ်ဆိုရင်ဒီညာဘက်အပေါ်တောင်းကအဖြူအောင်မြင်းချောင်းလေး3ချောင်းတစ်ချက်နှိပ်ပေးပါနှိပ်ပြီးမှဒီမှာလွန်ခဲ့တဲ့9ရက်ကိုကြည့်မှာလွန်ခဲ့တဲ့3ရက်ကိုကြည့်မလားရက်ရွေးရန်ဆိုတော့ဒါကိုထပ်ပြီးတော့ဒီထဲကမပါတဲ့ရက်ကိုပေါ့နော်အဲ့လိုမျိုးရွေးချင်တယ်ရွေးကြည့်လို့ရပါတယ်ဒါလေးတစ်ချက်ပြန်ထွက်ပေးပါပြီးသွားရင်ကျွန်တော်တို့ပွဲပြီးရလက်များဆိုတာတော့အခုကန်နေတဲ့ပွဲတွေပေါ့နော်ဒါဆိုဒီနေ့ကန်ခဲ့တဲ့ပွဲတွေဒါမှမဟုတ်ကိုကမနေ့ကပွဲတွေကြည့်ချင်တယ်ဆိုရင်လည်းမနေ့ကဟာကိုတစ်ချက်နှစ်ထောက်ပေးပါဒါဆိုရင်မနေ့ကကန်ခဲ့တဲ့ပွဲတွေပေါ့နော်ဒါပွဲစဉ်အဖြေတွေလည်းကြည့်လို့ရပါတယ်ဒါလေးကိုတစ်ချက်ပြန်ထွက်ပေးပါအခုကျွန်တော်မောင်းလောင်းတာရယ် body ကိုပေါင်းလောင်းတာရယ်ကိုလောင်းခဲ့တဲ့ပွဲစဉ်တွေကိုဘယ်လိုပြန်ရှာမလဲဆိုတာကိုကျွန်တော်ပုံမှာအသေးစိတ်ရှင်းပြပေးဖြစ်ပါတယ်ဒီလောက်ဆိုရင် Final Mix ကိုကစားတတ်ကြမယ်လို့ကျွန်တော်မျှော်လင့်မိပါတယ်အိမ်ထဲကနေအိမ်ပြင်မထွက်ဘဲနဲ့ဖုန်းလေးလုံးရှိအောင်နဲ့မောင်းတွေ body ကိုပေါင်းတွေကိုဗမာကြီးတည်တဲ့ကစားကျင်နေဆိုရင် Final Mix ကိုတတိရလိုက်ပါကဲကိုက Final Mix ကိုစိတ်ဝင်စားလို့အကောင့်ဖောက်ချင်တယ်ဆိုရင်ကျွန်တော်ရဲ့ Viber Telegram 39ခွန်5686ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်နောက်ဗီဒီယိုများမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ